ตะเลียตะเลียโมมินิเมียรอฮินดีรีเซ็ตมาရှင်ဟုတ်တားနမေရောဇေဝရထပ်ပါတမီးရတက်လျာရင်ငယ်ပေါ့ပါတက်လာကြတယ်တက်လျာတက်လျာဘုန်းကြီးတားကြတော့အာတားကြတော့အာညီမလေးရဲ့တက်လျာရဲ့အကူကြီးတကွန်ကြီးပါဘာဘယ်သူရဲ့ငယ်ပေါ့ပါဘယ်သူရဲ့ငယ်ပေါ့ပါလဲအေးချက်မဟုတ်ဘူးအော်တဲ့ကိုအေးချက်ကိုကြီးအေးချက်မဟုတ်ငယ်ပေါ့ပါဟုတ်ကြပါဟဲ့ကိုကြီးဒရမာလို့လည်းပြောတယ်ပေါ့နော်အဲ့လိုမ
ตะปุ๊บอ่ามองเนี่ยเลยไปบอกตัวนี้ไม่ไงกว่าที่สมัยพวกนี้กูอยู่กว่าใจละหมดแต่ละบงคือไอ้ไทยด้วยเลยสิกูอยู่อาจารย์เลยไม่อยากไปกูอยู่เลยอาจารย์ไปกูอยู่เลยเที่ยวชาวกาหลีอ่ะพี่จริงๆโอเคป่ะอันนี้มาเล่นตัวนี้โอ้ดาเนี่ยโอ้ดาเชียร์อะไรบงนั้นนี่ล่ะกูเลยไม่ใช่เนี่ยเนี่ยไม่เอาหรอกกูดีเองอ่ะเนี่ยเปียวมาทําอะไรเอาเพื่อเปียเนี่ยเปียวเชียร์อ่ะ ดีรู้ด้วยว่าบริเวณประตูเรืออาจจะมีโอกาสเซ็นทรัลใช่ไหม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 ใช่
လူဆိုင်ကပါပဲအခုအပြင်မှာလည်းဒါတို့ခင်ရောဘောတကယ်ညီမလေးတို့သဘောထားနေတယ်ခင်ဗျာအခုကတော့ဒီကမ်းမှာခုမှဆက်ဆိုတာလူရင်းရှိဟုတ်ကဲ့ပါဒါတို့တွင်းရောဆိုတော့ဒီကမ်းမှာဆက်ဆိုတာဒါသမီးလေးကိုလည်းအရင်ဒါအရှိတ်ဒရမာစတာတွေမှာလည်းတွေ့ပြီးရဲဆိုတာဒီပြောပြပြီးပါအောင်ဒါသမီးအခုဒီစကားကတော့ဘလို့မျိုးကိုဒီထဲမှာတင်ဆောင်သွားမှာလဲကိုအတွက်ဒရမာရောဒီဒရမာဒါစီးရီးတွဲနေနေဆိုတော့ဖတ်ခဲ့မှာလားဘလို့မျိုးလေးရှိလဲအာသမီးရိုက်ဖူးရကိုက်ဒရမာအဲ့လိုမျိုးငိုတာတို့အမေတီးပြီးအနိုင်ကျင့်ခံရတာအဲ့လိုမျိုးလေးညာတော့ကြတော့အရှိတ်ကိုက်နေနည်းနည်းတော့သူတော့ရင်းတော့မခက်ပါဘူးဒါလေးရောပြောပြပြပါဦးဒီစီဟုတ်ဒါအတွက်လည်းအရန်ခက်ခဲမှုရှိပါဘူးအဲဒါပေမဲ့ဒါကတော့ emotion ကိုစိတ်တူရနေမှုတော့တန်းပြီးချိန်ရနေရလေးမှာနည်းနည်းလေးရော practice လုပ်ကြပါဦးသမီးလေးอ่ะခေခေရှိတော့သမီးอ่ะအဲဒီတော့ငွေခံနေတယ်ဟိုဘာကြီးကျော်တယ်လည်းလုပ်ပြီးသွားရပါတော့ပြီးတော့စိတ်ဆိုးခံနေလို့ပြောရအကုန်လုံးကဆုံးသွားပြီးတော့အဲ့တော့ခေခေရှိတာဆိုပါအဲ့ဆိုဒီကားလေးကိုအပေးဖို့တော့ဘောတရားဆင်းစီကနှုတ်ဆက်ပြီးပါနော်ဟုတ်ကဲ့အဲ့ဆိုတအားတို့တုံးရုံလုံးပါတယ်ကားလေးကိုအားလုံးပဲအပေးကြပါတအားတုံးရုံစလုံးနဲ့အကောင်းဆုံးကြိုးစားထားပါတယ်ခင်ဗျဟုတ်ပါတော့ဒီကားလေးကမဟာမောင်းဆောင်နော်မဟာမကြည့်ပြကြဖို့လဲသမီးကြည့်လို့တင်ပါရဲ့အားလုံးလည်းအပြေးကြဖို့လဲပြောနိုင်ပါရဲ့